ညကနေ့မှာအော်တိုဝါလာဆက်ရှိရနေတရရဲ့ထဲမှာပဲဘန်ဝန်နန်းအမျိုးသမီးတဦးရဲ့မိသားစုဝင်စုစုပေါင်း9ဦးမှာကိုဗစ် -19 ရောဂါတွေ့ရှိတယ်လို့တာဝန်ရှိသူတွေကပြောပါရတယ်။ညကနေ့ကိုပြေးဆွနေတဲ့အဝေးပြေးလမ်းတစ်ခုကရင်ပေါင်းဖြစ်သူကလွန်ခဲ့တဲ့10ရက်ကကိုဗစ် -19 ပိုးတွေ့ရှိခဲ့တဲ့ပြီးတဲ့နောက်မှာဒီကားကြီးကတာဝန်ရှိသူနဲ့ဇနီးဖြစ်သူဘန်ဝန်နန်းအမျိုးသမီးတို့အော်တိုဝါလာဆက်ရှိရနေမှာအနက်ပြောက်သွားတာကြောင့်မိသားစုဝင်တွေနဲ့အလုံတမားတွေကိုစစ်ဆေးကြည့်လိုက်တဲ့အချိန်မှာအခုလို ရှိခဲ့တာဖြစ်တယ်လို့တက္ကံအချို့ရေးမှုဥပောင်းတော့ကပြောပါတယ်။ဒါကြောင့်မြန်မာမျိုးကရေလမ်းတစ်ချို့နဲ့ပိုးတွေးရှိတဲ့မိသားစုဝင်တွေရဲ့နေအိမ်တွေကိုအတွာလာကန့်တတ်ထားတယ်လို့ဆိုပါတယ်။အောက်တိုဘာလ18ရက်နေ့တိမြန်မာတို့လုံးမှာ COVID-19 အတီးပြုတ်လူနာ13အောင်ရှိနေပြီးအဲ့ဒီတွေက၃ကပြန်လဲတတ်တာလာပြီးဖြစ်လို့ဆေးရုံကစစ်တော့ရဖြစ်ပါတယ်ခင်ဗျာ။